Okay အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ Adobe Premiere Pro lesson တွေထဲမှာ timeline ထဲမှာရှိတဲ့ track လေးတွေပေါ့နော် track နဲ့ပတ်သက်ပြီးတော့ဘာတွေသိထားသင့်တယ်လဲဆိုတဲ့အကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ Adobe Premiere Pro မှာ editing နဲ့ပတ်သက်ပြီးတော့ timeline မှာပေါ့နော်သိတင်သိတိုက်တဲ့ tools တွေအကြောင်းနောက် track တွေရဲ့အကြောင်းကိုဒါသိချာသိကျင်တယ်ဆိုရင်တော့ကျွန်တော်နဲ့အတူတူဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြဖို့ကိုမေတ္တာရပ်ခံနေပါတယ်အဲ့တော့လောလောဆယ်ကျွန်တော်နဲ့အတူAdobe Premiere Pro software တွေကိုဝင်ပြီးတော့လေ့လာကြည့်လိုက်ကြရအောင်ခုဒီမှာကျွန်တော် Premiere project တစ်ခုကိုတွေ့ရလိမ့်မယ်ပေါ့နော်ခုလက်ရှိမြင်နေရတဲ့ timeline မှာဗီဒီယိုလေးတွေနော်စီပြီးတော့ထည့်ကြည့်မယ်နောက်ထိပ်ဆုံးကနေဗီဒီယိုလေးတစ်ခုကိုညထည့်လိုက်မယ်ပေါ့နော်โอเคပြီးရင်သူအကြီးချဲ့ပြီးတော့ကြည့်လိုက်မယ်နောက်ဒါဒီဗီဒီယိုလေးကတော့ပုံမှန်ပန်းလေးတွေလေးတိုက်လို့လှုပ်နေတာကိုရိုက်ထားတဲ့ဗီဒီယိုလေးပဲပေါ့နော်အခုအဲ့ဗီဒီယိုပေါ်မှာအခုပန်းလေးတွေလေးတိုက်လို့လှုပ်နေတဲ့ဗီဒီယိုကတော့ရှည်နည်းနည်းရှည်တယ်ပေါ့ဒီတိုင်းပဲဖြစ်နေတယ်အဲ့လောက်အကြာကြီးပေါ်မှာမှကျွန်တော်ဘယ်လိုမျိုး edit လေးလုပ်ချင်လဲဆိုတော့ဒီပန်းလေးတွေအဲ့လိုမျိုးလေးတွေကိုပုံကိုဗီဒီယိုပြလိုက်နောက်တခြားပန်းဗီဒီယိုလေးတွေတခြားဗီဒီယိုလေးတွေကိုပြလိုက်ပေါ့အဲ့လိုမျိုးလေးတွေလုပ်ချင်တယ်လုပ်ချင်တယ်ဆိုရင်တော့ဒီအခုလက်ရှိရှိနေတဲ့ video track က video 1ပေါ့နော်အဲ့ video 1ရဲ့အပေါ်မှာ video 2 video 3ရှိတယ်အဲ့ဒီပုံမှာထပ်ပြီးတော့ကျွန်တော်ထပ်ပြီးတင်သွားလို့ရတယ်ပေါ့နော်အဲ့တော့အခုဒီမှာဆိုရင်နောက်ထပ်ဗီဒီယိုလေးကိုဗီဒီယို2ဆိုတဲ့ track ပေါ်ကိုတင်လိုက်မယ်ပေါ့နော်တင်လိုက်မယ်ဆိုရင်ဒါခုနကကျွန်တော်တို့ဗီဒီယို1မှာမြင်ရတဲ့ပန်းဗီဒီယိုလေးကပျောက်သွားတယ်နော်ဒါကတော့သိထားပြီးသားဖြစ်မှာပါဘာကြောင့်လဲဆိုတော့ဒီအပေါ်မှာနောက်ထပ်ဗီဒီယိုအသစ်ဖြစ်တဲ့ဒီဗီဒီယိုကသူရဲ့ဗီဒီယို2ဆိုတဲ့ track မှာဝင်သွားတဲ့အတွက်ကြောင့်မလို့သူအပေါ်ကဗီဒီယိုဦးစားပေးနေတယ်ပဲမြင်ရမယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်ချင်လဲဆိုတော့ဒီပန်းလေးတွေပြလိုက်ခုနကတော့ကျွန်တော်မြင်ရတဲ့ဒီအောက်ကဗီဒီယိုဗီဒီယို1ကပန်းလေးတွေကိုပြလိုက်ဗီဒီယို2ကပန်းလေးတွေကိုပြလိုက်เนาะအဲ့လိုမျိုးလေးကျွန်တော်က edit ကိုလုပ်ချင်တယ်ပေါ့နော်ဘယ်လောက်ထိကျွန်တော်ကြာဒီပန်းအဝါလေးတွေကိုပြမယ်ဒါမှမဟုတ်ဆက်စချင်းမှာတကယ်လို့အောက်ကဗီဒီယို1ကပန်းလေးတွေကိုပဲပြချင်တယ်ဆိုရင်ကျွန်တော်ဒီအပေါ်မှာဗီဒီယို2မှာရှိတဲ့ပန်းလေးတွေကိုနောက်ကိုနည်းနည်းဆုပ်ထားလိုက်မယ်โอเคအဲ့ဒါဆိုရင်တော့ဒါဆိုရင်ဒါဗီဒီယို1မှာမြင်ရတဲ့ပန်းလေးတွေပဲတွေ့ရလိမ့်မယ်ပေါ့နော်โอเคဘယ်လောက်ဆိုတော့3စက္ကန့်လောက်ပဲပြပြီးတော့မှဗီဒီယို2ကခုနနော်ပန်းဗီဒီယိုလေးပေါ်လာမယ်ပေါ့နော်အဲ့ဒါမျိုးဆိုရင်အခုလိုမျိုးပြမယ်ပေါ့โอเคအဲ့တော့နောက်ထပ်3စက္ကန့်เนาะ6စက္ကန့်အကြာမှာနောက်ထပ်ဗီဒီယိုတစ်ခုထပ်ပေါ်လာမယ်ပေါ့နော်အဲ့တော့နောက်ထပ်ဗီဒီယိုဆိုတော့ဒီပန်းပွင့်လေးတွေပဲထားလိုက်ပါတော့နော်ဒီပန်းပွင့်လေးတွေကိုပေါ်လာမယ်ဆိုတော့ဗီဒီယို3မှာတင်လိုက်မယ်ပေါ့နော်အဲ့မှာကျွန်တော်ကဘာသတိပြုစရာရှိလဲဆိုတော့တင်ရင်းနဲ့တကယ်လို့ပေါ့နော်လက်ကချော်ပြီးတော့အခုလိုမျိုးဗီဒီယို2တို့ဗီဒီယို1တို့ကိုသွားပြီးတော့နင်းမိမယ်ဆိုရင်အဲ့မှာရှိနေတဲ့ negotiation တဲ့ဗီဒီယိုတွေကပျောက်သွားတာကိုတွေ့ရပါတယ်သူကအုပ်မိသွားတာပေါ့နော်အုပ်ပြီးတော့ပျောက်သွားတာမျိုးဖြစ်တတ်ပါတယ်အဲဒါကြောင့်မလို့သူကဗီဒီယိုလေးတွေကို track ပေါ်ကိုတင်ပြီးဆိုရင်တော့တခြားလေးလက်ကိုငြိမ်အောင်လို့ကျွန်တော်တခြားလေးကင်ပြီးမှတင်သင့်ပါတယ်ဒါဆိုတော့ဗီဒီယို3ဆိုတဲ့ track ကိုရောက်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်အခုလိုမျိုးလေး3စက္ကန့်ကြာစီပေါ့နော်3စက္ကန့်ကြာစီကက်ကလေးတွေချိန်သွားတာလေးတွေကိုတွေ့ရပါလိမ့်မယ်နောက်ထပ်3စက္ကန့်ကြာပေါ့နော်နောက်ထပ်9စက္ကန့်အရောက်လောက်မှာ9စက္ကန့်ရောက်သွားပါပြီ9စက္ကန့်အရောက်လောက်မှာကျွန်တော်နောက်ထပ်ဘာလုပ်ချင်လဲဆိုနောက်ထပ်ဗီဒီယိုပေါ့နော်ဒီဗီဒီယိုလေးကိုထပ်ပြီးတော့ပြချင်သေးတယ်နောက်ထပ်ဗီဒီယိုလေးကိုပြချင်သေးတယ်ဆိုပေမဲ့အပေါ်မှာဘာမှမရှိတော့ဘူး V3 တွေပဲရှိတယ်အပေါ်မှာ track မရှိတော့ဘူးပေါ့နော် track မရှိတယ်လည်းပြဿနာမရှိပါဘူးဒီလွတ်နေတဲ့အပေါ်မှာကျွန်တော်တင်လိုက်မယ်ဆိုရင်သူကသူဗီဒီယို4ဆိုပြီးတော့ auto ဝင်သွားပါလိမ့်မယ်အဲ့လိုပဲတခြားသောဗီဒီယို5ဗီဒီယို3ထပ်ပြီးတော့လုပ်ချင်တယ်ဆိုလည်းအပေါ်မှာအဲ့လိုမျိုးထပ်ပြီးတော့တိုးချဲ့သွားလို့ရပါတယ်โอเคဒါဆိုရင်အခုလိုမျိုးလေးရပါပြီပေါ့နော်ဒါ track လေးတွေကိုတိုးချဲ့မယ်ဆိုရင်အဲ့လိုမျိုးတိုးချဲ့လို့ရပါတယ်ပေါ့နော်ဟုတ်ပြီအမှဆိုရင်သူက track လေးတွေကအများတန်းသူကအများတန်းပါလဲဆိုတော့ audio တွေနဲ့ပါတွဲပြီးတော့ပါတယ်ပေါ့နော် audio တွေပါနေမယ် audio တွေကိုမလိုချင်ဘူးပေါ့နော် audio တွေကိုမလိုချင်ဘူးဆိုတော့ကျွန်တော်တို့ကဖြတ်လို့ရပါတယ်ဒါကတော့ရှေ့က unlink လုပ်တဲ့နေမှာသိပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ကြောင့်မလို့ဒီ channel video တွေရဲ့ audio မလိုချင်ဘူးဆိုရင် order လေးကိုဖိထားပြီးတော့မှမလိုချင်တဲ့ audio လေးတွေကိုခုလိုမျိုး rectangle select လေးတွေနဲ့ဆွဲပြီးတော့မှတ်လိုက်ပြီးမှပြီးရင် keyboard ကနေ delete ဆိုပြီးတော့နှိပ်လိုက်ရင်ဒီအပေါ်ကထွက်မှာရှိတဲ့ video တွေနဲ့တွဲပါလာတဲ့ audio file တွေကမရှိတော့ဘူးเนาะပျောက်သွားပြီပေါ့နော်သူ့ကိုလည်းကျွန်တော်တို့က12စက္ကန့်ပေါ့နော်12စက္ကန့်လောက်ထိမှထားမယ်အဲ12စက္ကန့်နောက်ပိုင်းမှာကျတော့ဒီ video 1ကပုံကိုပြန်ပေါ်ခြင်းတယ်ပေါ့နော်ပြန်ပေါ်ခြင်းတယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့အကုန်လုံးကိုဖြတ်ထုတ်လိုက်မယ်ပေါ့နော်ဖြတ်ထုတ်လိုက်မယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ control K control K လုပ်လိုက်ပြင်မဲ့အကုန်လုံးမဖြတ်သွားဘူးဒီ select မှတ်ထားတဲ့ video 2က track ကိုပဲပြတ်သွားစေတယ်
သူက select မှတ်ထားတဲ့ clip ကိုပဲ control key ကလှုပ်တယ်ပေါ့နော်အဲ့တော့အကုန်လုံးကိုမှတ်ချင်တယ်အကုန်လုံးကိုဖြတ်ချင်တယ်ဆိုရင်တော့အကုန်လုံးကျွန်တော် select မှတ်လိုက်မယ်မှတ်ပြီးတော့မှ control key ဆိုပြီးတော့နှိပ်လိုက်မယ်ပေါ့အဲ့လိုမျိုးနည်းလမ်းနဲ့လည်းရှိပါတယ်တကယ်လို့ဒီကနေ select မမှတ်ချင်ဘူးဆိုရင်တော့ဒီ track လေးတွေမှာ track ရဲ့နာမည်လေးတွေမှာသွားပြီး select မှတ်ထားလို့ရပါတယ်โอเคဒါဆိုရင်အခုဆိုရင် video 1 video 2 video 3 3ခုစာမှတ်ထားပြီးတစ်ချိန်မှာ control key ကိုနှိပ်လိုက်မယ်ဆိုရင်ဒါဆိုရင် video 1 2 3ပဲကျွန်တော်တို့က control key ကအလုပ်ဖြစ်တယ်ပေါ်က video 4ကြတော့အလုပ်မဖြစ်ဘူးပေါ့နော်အဲ့လိုမျိုးရှိပါတယ်အဲ့တော့ဒီအခုလိုမျိုးလေးကိုဖြတ်ချင်တဲ့ track ကိုပဲရွေးပြီးတော့ဒီထိတ်ကနေ select မှတ်ပြီးတော့လဲ control key ကဖြတ်လို့ရပါတယ်โอเคအဲ့တော့ကျွန်တော်တို့က၄ခုစလုံးဖြတ်မယ်ဆိုတော့၄ခုစလုံးကို select မှတ်လို့လည်းရတယ်ပေါ့နော်ပြီးသွားရင် control key ဆိုပြီးတော့နှိပ်လိုက်မယ်ဒါဆို၄ခုစလုံး select မှတ်တာဒါပေမဲ့ကျွန်တော်တို့ကအခုကဘယ်လိုလုပ်မလဲဆိုတော့အောက်ဆုံးက video 1ကိုမဖြတ်ချင်ဘူးအပေါ်က3ခုကိုပဲဖြတ်ချင်တယ်ဆိုရင် video 1ဆိုတဲ့ track လေးကို select မှတ်ထားတာကိုပြန်ပြီးတော့ဖြောက်လိုက်မယ်အခုချိန်မှာ back track တွေက selection ဖြစ်တယ်လဲဆိုတော့ V2 ရယ် V3 ရယ် V4 ရယ်အဲ့3ခုက selection ဖြစ်နေပြီးတော့ V1 ကတော့ selection ဖြစ်ဘူးပေါ့နော်အဲ့တော့ဒီမှာဆိုရင်အောက်ကတကယ်လို့ခုနေ control key နှိပ်လိုက်မယ်ဆိုရင် audio 1ကဟာပါသွားလိမ့်မယ် audio 1ကိုပါကျွန်တော်က uncheck လုပ်ထားလိုက်မယ်ပြီးရင် control key နှိပ်လိုက်မယ်ဆိုရင်အပေါ်က3ခုပဲကျွန်တော်တို့ကဖြတ်သွားတယ်ပေါ့နော်အောက်ကကျွန်တော် video 1မှာရှိတဲ့ဒီ clip ကြီးကမပြတ်သွားဘူးပေါ့နော်အဲ့ဒီပေါ်တရားလေးတွေလည်းတည်ထားဖို့လိုပါတယ်โอเคပြီးသွားပြီဆိုနောက်ထပ်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ3ခုကိုပေါ့နော်အနောက်ကိုရွှေ့ကျင်တယ်နောက်ကိုတွန်းကျင်တယ်ပေါ့နော်အနောက်ကိုဆိုတာဒီနေရာလေးမှာကျွန်တော်တို့ကဘယ် V1 မှာရှိတဲ့ video ပြန်ပေါ်ကျင်တယ်ဆိုတော့ဒီ3ခုစလုံးကိုဒီဘက်ညာဘက်ကိုရွှေ့ကျင်တယ်ဆိုတော့လွယ်ကူကူခုလိုမျိုး selection လေးမှတ်ပြီးတော့ရွှေ့လဲရပါတယ်ဒါပေမဲ့နောက်ပိုင်းတကယ်လို့သူ့နောက်မှာကျွန်တော်တို့ clip တွေအများကြီးရှိလာမယ်ဆိုရင်အဲ့နီလန်ကအဆင်မပြေတော့ဘူးအကြတော့ဘာလုပ်ကလဲဆိုတော့ကျွန်တော်တို့က track select 2ဆိုတာလေးရှိတယ် track select 2နဲ့3မှာပို့ပြီးတော့အဆင်ပြေတာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့ track select 2ကိုကျွန်တော်ဘာမှရှိမလဲဆိုရင်ကြည့်လိုက်ရအောင် track select 2ဆိုတာက2 button မှာဆိုရင် track select ဆိုတာလေးရှိပါတယ် track select forward 2ဆိုတာလေးက shortcut ကတော့ A လို့เนาะပြပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကအဲ့ track select 2လေးကိုရွေးလိုက်မယ်အဲ့ track select 2ကကြတော့ဘယ်လိုမျိုးလဲဆိုတော့သူကအခုလိုမျိုးရွေးချင်းမှာမြားမဲအောင်လေးနှစ်ခုပုံစံနဲ့ပြတယ်အဲ့လိုနှစ်ခုပုံစံနဲ့ပြတဲ့အချိန်မှာကျွန်တော်တို့ကဖိပြီးတော့တွန်းမယ်ဟေ့ဆိုရင်ဘာလုပ်မလဲဆိုဖိလိုက်ပြီဆိုတာနဲ့သူကအားလုံးကို select ဖြစ်သွားတယ်သူ့ကို mouse ကနေဖိပြီးတော့တွန်းလိုက်တာနဲ့အကုန်လုံး select ဖြစ်တယ်ပေါ့နော်အဲ့ဒီသဘောမျိုးရှိပါတယ်โอเคအဲ့တော့ဒါကဒီထိတ်ကနေတွန်းတာတကယ်လို့ခုနဖြတ်ထားတဲ့နားပေါ့နော်နားနေစပြီးတွန်းမယ်ဆိုရင်ဒီအရှိရ3ခုကတော့ကြံခဲ့တယ်ဒီအနောက်ကဖြတ်ထားတဲ့3ခုရဲ့ဒီအောက်ကမဖြတ်ထားတဲ့ဟာပါသွားတယ်ဘာကြောင့်လဲလက်ရှိဒီ track select 2ကို select မှတ်ပြီးဆိုတော့သူ့ရဲ့အောက်တက်မှာဘာတွေရှိလဲဆိုတော့သူထိလို့ရတဲ့ဟာမှန်သမျှအပိုင်းကသူပါသွားမှာပဲဒီအောက်မှာ video 1မှာရှိနေတဲ့ video ကလည်းသူအောက်တက်မှာသွားရှိနေတဲ့အတွက်ကြောင့်မလို့ပါခြင်းဖြစ်ပါတယ်ဒီအရှိရ3ခုကကြတော့သူနဲ့မဆိုင်တော့ဘူးเนาะအဲ့အတွက်ကြောင့်မလို့သူက selection ထဲမှာမပါခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့ဒီ3ခုကိုပဲအပေါ်က3ခုကိုပဲတွန်းခြင်းတယ်เนาะအောက်က video 1ကြီးကို select မဖြစ်ချင်ဘူးဆိုရင်ကျွန်တော်ဘာလုပ်ထားဖို့လိုလဲဆိုတော့သူ့ကို lock ခတ်ထားမယ်တော့ခတ်ထားဖို့လိုပါတယ်ပုံမှန်တရား lock button လေးရှိတယ်အဲ့ lock လေးကို toggle track lock ဆိုတာလေးကိုကျွန်တော်အဲ့လို top ပိတ်တဲ့ပုံစံလေးကိုလုပ်လိုက်မယ်ဆိုရင်ဒါဆိုရင်ဒါ video ကတော့ပိတ်သွားပြီ audio ပါထပ်ပြီးတော့ပိတ်လိုက်မယ်ဆိုရင်တို့နှစ်ခုလုံးကလုံးဝ select မှတ်လို့မရတော့ပါဘူးသူက lock ဖြစ်သွားပြီပေါ့နော်အဲ့တော့အခုချိန်မှာကျွန်တော်တို့ကဒီအနောက်က3ခုပဲဖိပြီးတော့ရွှေ့မယ်ဆိုရင်ဒါနောက်ကိုကြိုက်တယ်လို့ရွှေ့လို့ရသွားပါပြီနော်အောက်ကကျွန်တော် video 1ကမပါတော့ပါဘူးတကယ်လို့ဒီ track select 2ကဘယ်လိုမျိုးသုံးလို့ရသေးလဲဆိုတော့တကယ်လို့ဒီ track တစ်ခုတည်းပဲရွေးပြီးမှတ်ချင်တယ်သူနဲ့ရှိသမျှဥမာအဖြစ်ပေါ့နော်ဒီမှာဆိုရင် video 4ဆိုတဲ့ track က video ပဲ click ကိုပဲကျွန်တော်မှတ်ချင်တယ်အောက်ကနှစ်ခုမပါချင်ဘူးဆိုရင်ကျွန်တော်ဘာလုပ်ကြတော့မလဲဆိုတော့ shift key လေးဖိရမယ် shift key လေးဖိပြီးမှအရင်ဆုံး selection ကိုလွတ်တဲ့နေရာမှာ click တစ်ချက်နှိပ်ပြီးတော့ဖြောက်ပြီးသွားရင် shift key လေးဖိလိုက်မယ်ဆိုရင် arrow လေးကနှစ်ခုနေရာနေတစ်ခုတည်းဖြစ်သွားလိမ့်မယ်အဲ့ချိန်မှာကိုရွှေ့ကျင်တဲ့ track ပေါ်ပဲ mouse pointer လေးကိုတင်ပြီးတော့တွန်းမှာဒါဆိုရင်တစ်ခုတည်းကိုပဲသူက select မှတ်ပေးပါလိမ့်မယ်အဲ့လိုပဲ video 2ကိုပဲ select မှတ်ချင်တယ်ဆိုရင် video 2ပေါ့နော်စသဖြင့်ဒီ track select 2ကလည်းကျွန်တော်တို့ editing လုပ်တဲ့နေရာမှာအများကြီးသုံးဝင်ပါတယ်โอเคဒါဆိုရင် track select 2ရဲ့သဘောတရားကိုနားလည်တော့ပြီးတော့ယူဆပါတယ်တကယ်လို့အကုန်လုံးတွန်းကျင်နေဆိုရင်တော့ shift key ဖိစရာမလိုဘဲနဲ့ဒါတွန်းလို့ရတယ်ပေါ့နော်โอเคအဲ့တော့ပြီးသွားရင် track select 2ကနေပြန်ပြီးတော့ငကိုမူလအတိုင်း select 2လေးကိုပြန်ပြီးရွှေ့ထားရအောင် shortcut ကတော့ V ပါဒါဆိုရင် play လိုက်မယ်ဆိုရင်ဒီရုပ်ဆုံးသွားတာနဲ့မူလ video 1မှာရှိတဲ့ပန်းပွင့်လေးပုံလေးတွေကပြန်ပေါ်လာပါလိမ့်မယ်
ပြီးသွားရင်နောက်ဒီနားရောက်တာနဲ့ video 2ကကျွန်တော်ပန်းလေးတွေဆက်ပြီးပေါ်လာမယ်ဟောပြီးသွားရင် video 4ကပုံပေါ်လာတယ် video 3ကမဟုတ်ပါဘူး video 3ကကြတော့ video 4မြုပ်နေတဲ့အတွက်ကြောင့်မလို့ပေါ့နော်ပေါ်မှာမဟုတ်ပါဘူးတကယ်လို့ video 3ကိုပေါ်ခြင်းတယ်ဆိုရင်တော့ပေါ်က video 4ကိုရွှေ့မှရပါမယ်ဟော video 4ကျွန်တော်တစ်ခုတည်းရှိနေဆိုရင် select မှတ်ပြီးတော့လိုမျိုးရွှေ့လဲရပါတယ် track select 2နဲ့ရွှေ့လဲရပါတယ်track select 2နဲ့ကျွန်တော်တို့ဒီလိုမျိုး select sorry ဒီလိုမျိုး select မှတ်ပြီးရွှေ့တဲ့2နဲ့ဘာကွာလဲဆိုရင် track select 2ရဲ့သဘောတရားကိုပြမယ်ပေါ့နော်ဒီတိုင်းကျွန်တော် select မှတ်ပြီးတော့ဥပမာအဖြစ်ဒီ video 4မှာရှိတဲ့ဒီ click လေးကိုကျွန်တော်နေရာရွှေ့ခြင်းတယ်ပေါ့နော်နေရာရွှေ့ခြင်းတယ်ဆိုရင်အခုလိုမျိုးကျွန်တော် select 2လေးနဲ့ select မှတ်ပြီးတော့ရွှေ့မယ်ဆိုရင်အဲ့ဒါလိုရွှေ့လို့ရတာပေါ့နော်ဒီတစ်ခုတည်းပဲသူကအလုပ်လုပ်တယ်တကယ်လို့ track select 2နဲ့ဒါသူကလုပ်မယ်ဆိုရင်ကျွန်တော် shift key တော့ပြရမယ်ပေါ့နော်ဘာကြောင့်လဲဆိုတော့ video 4တစ်ခုတည်းက click ကိုရွှေ့မယ်ဆိုရင် shift key ဖိပြီးတော့မှ arrow လေးတစ်ခုတည်းဖြစ်အောင်လုပ်ပြီးတော့မှရွှေ့မယ်ဆိုရင်ဘာဖြစ်မလဲဆိုတော့သူ့နောက်မှာရှိတဲ့ video clip ကိုပါသွားပြီးတော့ထောက်လျှောက်ပေါ့နော်သွားပြီးတော့ select ဖြစ်တယ်အဲ့ဒါလေးရသတိထားဖို့လိုပါတယ်သဘောတရားကတော့သူ့နောက်မှာတခြားသော video တွေဘယ်လောက်ရှိပေါ့နော်ဒီနောက်မှာအများကြီးထပ်ရှိမယ်ဆိုကြပါစို့နော်ဥပမာဖြင့်ပေါ့နော်ဒီ video တွေကလည်းဒီနောက်မှာရှိမယ်အဲ့ဒါပြင်ရှိမယ်ဆိုရင်ဒီရှေ့ကတစ်ခုတည်းကိုပဲကျွန်တော် track select လုပ်လိုက်ရုံနဲ့ပေါ့နော်ဟိုနောက်ကကောင်တွေပါအကုန်လုံးတန်းစီပြီးတော့ select ဖြစ်တယ်အဲ့ဒါလေးသတိပြုဖို့လိုပါတယ်ဒီ track select 2ကကျွန်တော်ဘယ်နေရာတွေမှာအသုံးတဲ့တယ်လဲဆိုတော့အလုပ်လုပ်ပြီးသွားပြီဒီကြားလေးတွေကိုပေါ့နော်ဒီ project တစ်ခုကျွန်တော်ပြီးသွားပြီးမှကြားထဲမှာအစားထိုးပြီးတော့တခြား video clip တော့မဟုတ် stay ပုံလေးထည့်ခြင်းတယ်ဆိုရင်အဲ့မှာဟိုနောက်မှာကျွန်တော်တို့ဒီနောက်မှာ edit လုပ်ထားပြီးသားဟာတွေရှိနေတဲ့ဟာမျိုးတွေကိုမပြတ်စည်းခြင်းဘူးဆိုရင်အဲ့လိုမျိုးလေးခုနလို track select လေးနဲ့တခါလေအသားလေးနေရာရွှေ့ပြီးတော့မှကိုလိုချင်တဲ့ clip ကိုထည့်တာမျိုးပေါ့နော်အဲ့လိုမျိုးလေးတွေလုပ်ရတာလုပ်တဲ့နေရာမှာအသုံးဝင်ပါလိမ့်မယ်အဲ့လိုပဲပေါ့နော်ဒါပြီးသွားရင် track select 2ဆိုတာကသုံးပြုပြီးသွားပြီဆိုရင်တော့အများတန်း row selection 2ကိုပဲပြန်ထားပေးရမယ်ဒါမှသာ selection 2ကပဲအဓိကလုပ်တာဖြစ်မယ်ပေါ့နော် selection 2ကသာအကုန်လုံးကိုသွား select မှတ်ပြီးတော့လုပ်ရတာအဆင်ပြေစေတယ်ပေါ့နော်ဒီဗီဒီယိုလေးမှာဆိုရင်အရင်ဆုံးသိရမှာတော့ track တွေကိုဒီအများကြီးပေါ့နော်ဒီသူရှိထားတဲ့ track 3ခုကနေမှကိုကထပ်ပြီးတော့လိုအပ်တယ်ဆိုရင်ထပ်ပြီးတော့ကိုစိတ်ကြကြတဲ့လောက်ထပ်ပြီးချက်ထွင်ပြီးတော့ခေါ်လို့ရတယ်အသုံးပြုလို့ရမယ်ပြီးသွားရင်နောက် track select 2နဲ့ကိုလိုသလို track တွေကိုနောက် clip တွေကို select မှတ်လို့ရမယ် track တွေကိုလည်း select မှတ်ပြီးတော့ရွှေ့လို့နေရာရွှေ့လို့ရမယ်တွန်းလို့ရမယ်ပေါ့နော်ပြီးသွားရင်နောက်ထပ်ကိုမတွန်းခြင်းနဲ့လုံးဝအသေးထားခြင်းနဲ့ clip တွေ track တွေဆိုရင်လည်းခုလိုမျိုး top ပိတ်ပြီးတော့ထားလို့ရတယ်တကယ်လို့ပြန်ရွှေ့ခြင်းနဲ့ဆိုရင်တော့ top လေးတွေကိုဖွင့်ပြီးသွားမယ်ဆိုတော့ select မှတ်လို့ရမယ်တကယ်လို့ top ပိတ်ထားတဲ့အချိန်မှာဆိုရင်သူတို့လုံးဝ select မှတ်လို့မရတော့ပါဘူးဘာမှလုပ်လို့မရတော့ဘူးเนาะသူရွှေ့လို့လည်းမရတော့ဘူးထိလို့လည်းကိုင်းလို့လည်းမရတော့ဘူး top ခတ်ထားတဲ့အချိန်မှာဆိုရင်အဲမျိုးလေးတွေသိနေရမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုပြောသွားတဲ့အကြောင်းအရာတွေကတော့ Adobe Premiere Pro software ရဲ့ timeline ထဲမှာပေါ့နော် editing လုပ်တဲ့နေရာမှာတည်ထိုက်တဲ့ tools တွေအကြောင်းပေါ့နော်နောက်ဒီ track တွေအကြောင်းကိုပြောပြပေးသွားခြင်းဖြစ်ပါတယ်အခုပြောပြပေးသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မရှင်းလင်းတာရှိလို့ပဲဖြစ်စေအကြံပြုဆွေးနွေးခြင်းတာရှိလို့ပဲဖြစ်စေပေါ့နော်ဒီဗီဒီယိုလေးရဲ့အောက်က comment မှာရေးပေးခဲ့ဖို့လည်းတောင်းဆိုခြင်းပါတယ်အဲ့တော့ဒီဗီဒီယိုအပြင် filmmaking နဲ့ပတ်သက်တဲ့တည်ထိုက်တဲ့ဘုဒ္ဓအကြောင်းအရာလေးတွေနောက်ပြီးတော့ video editing နဲ့ပတ်သက်တဲ့ lesson တွေ Premiere lesson တွေနောက် After Effects lesson လေးတွေပေါ့နော်အဲဒီ video file လေးတွေကိုနောက်လည်းဆက်ပြီးတော့တင်သွားပေးနေမှာဖြစ်တဲ့အတွက်ကြောင့်မလို့စိတ်ပါဝင်စားတဲ့သူတွေကတော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့လည်းပြောချင်ပါတယ်။ Okay ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါရစေ။နောက်ဗီဒီယိုတွေကြမှာထပ်ပြီးတော့ဆုံတွေ့ကြမယ်နော်။